မင်္ဂလာပါကျွန်တော်တို့ဒီ Samsung ကနေပြီးတော့ TV မှာကျွန်တော်2024 5လပိုင်းမှာဆိုလို့ရှိရင်ကျွန်တော်တို့အခု QL900DK860 ဆိုတဲ့ model အစ်တစ်ခုထွက်လာပါတယ်ဒီ model ကတော့လက်မဆိုင်3မျိုးနဲ့လာတယ်65လာတယ်85လာတယ်85လာတယ်သူကတော့တကယ့်ကို luxury model လို့ပြောရမှာပေါ့ဈေးအရန်ကြီးတယ်ကျွန်တော်တို့မြန်မာငွေနဲ့တွက်မယ်ဆိုရင်65လက်မဆိုရင်380ခန့်ရှိရယ်အာ85လက်မဆိုလို့ရှိရင်ကျွန်တော်255သိန်းလောက်ရှိရယ်85လက်မဆိုလို့ရှိရင်ကျွန်တော်တို့သိန်း290လောက်ရှိပါတယ်သူကတော့ Neo Jewelry AK ဆိုပြီးတော့ထွက်လာတဲ့ model ဖြစ်ပါတယ်သူမှာ AI future တွေလည်းအများကြီးပါဝင်လာမှာဖြစ်ပါတယ်ကျွန်တော်ကတော့ဒီ model ကိုသေချာတော့ကျွန်တော်မစမ်းကြည့်ရသေးဘူးဟင် okayATV ကဘလောက်ထိကောင်းလဲဆိုတာလေးကိုကျွန်တော်အနောက်မှာသူ့ရဲ့ Samsung ကဗီဒီယိုလေးနဲ့ကျွန်တော်တင်ဆက်ပေးထားပါတယ်ပြီးအောင်ကြည့်ပေးပါကျေးဇူးတင်ပါတယ် Did you get a new TV? Yeah. It's really quiet. It's light.It's really